ဒီနေ့ဘာသာနာနဲ့2056ခုနှစ်လူတော်ဟာဝဇ္ဇာတကယ်2003ခုနှစ်တတိယလပြည့်6ဆနှစ်ရက်ခရစ်နှစ်2012ခုနှစ်နိုဝင်ဘာလ10ရက်တနင်္ဂနွေနေ့ညချမ်းချင်းမန္တလေးတိုင်းဒေသကြီးကျောက်ဆယ်မြို့ရှင်လောင်းလောင်း ชื่อนางเลี้ยงพยาวงแห่งดินญาณกวนไหนสิงห์เจ้าบุญสวนน้อยินดีนามธรรมบัณฑิตเชิญญาปัญญาดีนบัตตวิหารญาอมุทาฤอุนาตาอุสิมุเสญญาเนี่ยตอนเนี่ยตะมีภิกษุบัสสันดาเอบันหน่วยในอีตาภิกษุหมองมีโอตัดไหน နဘာသောမိဘဘုရားများအမှုထားရေကိုကျော်ကိုမင်းကျော်ထောင်းမမေတ္တဆောင်အောင်ကတိယရနာရွှေဆိုင်မိသားစုနဲ့ထောကင်တန်းကြီးသာသမီညီများအာဂန္တခီးသွောင်းဆောင်မှုလုပ်ငန်းမိသားစုသုံးစုတို့ကမတီစင်ကျင်ပါ၍အနေနဲ့ရမတရားတော်နာကြောင့်ကုသိုလ်ဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်အပေါင်းသူတော်အပေါင်းတို့ ပေါင်းစုညီညာဆင်ကျင်ပါဘုရားတော်ဓမ္မသဘင်ဝင်ဟောကြားတော်ဘုရားရှင်နဲ့ဘုရားရှင်နဲ့ဆုံးမတော်မူခဲ့သောပါဠိတော်ကိုအခြေခံဒါသာဆင်ဟောကြားပေးမည်အဖြစ်စကားမိမထာနေအမိပြတော်တရားတော်ပြိတ္တိပါဠိယနဲ့ ဖြစ်စရာမိမထာနေလို့တရားမြည်ဖို့ဒီလိုပဲမှတ်ပါဒါကြောင့်တရားတော်ကိုမောင်းကြမိမနာကြမိတရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသောဖះရှင်ကိုရောမြတ်ကြီးရဲ့ခုံတော်တရားတော်မြတ်ရဲ့ခုံတော်သံဃာတော်မြတ်တို့ရဲ့ခုံတော်များကိုတည်ကြည်ဖွဲ့ဆိုထားတဲ့ကာရတော်မြတ်ကိုရွတ်ဆိုပူဇော်ပြီးတော့ဘုန်းကြီးတို့ဓမ္မသဘင်ဖွင့်ပါမယ်အားလုံးကဓမ္မဆွေတော်မျိုးတော်ပုဂ္ဂိုလ်ပေါင်းသူတော်ကောင်းတ
တရားနာနေတဲ့အချိန်မှာဒီနေ့ပုံလေးများကိုပိတ်ထားပြီးတော့ညီညီတက်တက်ပူဇော်ကြရအောင်ဘုရားတို့ဘုရားရှိခိုးကာရယွန်းနိုင်ယွန်းတိုင်းမှာဖြည်းဖြည်းလေးလေးပဲရွှေပူဇော်ပေးပါတယ်ရေရာအန္တရဓမ္မဆွေတော်မျိုးတော်များဒီခဏနေ့အတွင်းမှာပဲဘုရားတရားနာရဲ့နာမည်သုံးပါးရဲ့ကိုယ်ကိုအာယုံယူပြီးတော့တကယ်ပူဇော်ဖြစ်အောင်လို့ဖြစ်ပါတယ်ဒါကြောင့်အားလုံးပြေချာအာယုံယူပြီးတော့ပူဇော်ကြရအောင်ဘုဒ္ဓမေဇိဓမ္မပနောဟိတယသဗ္ဗပါဏိနံဓမ္မလောကိဓမ္မုပ္ပန္နောဒုက္ခာယသဗ္ဗအပါဏိနံဓမ္မလောကိဓမ္မုပ္ပန္နောပုံညာခေတ္တအနုတ္တရံဣတိနာသစ္စာဝဇိနာဒုက္ခိတာဟောတုသာတောဘုဒ္ဓောအရဟံတဆုမယဘုဂါဟိတုနာဟိမမြင်ဃောရမဖယားရှင်ကိုရောမြတ်ကြီးသည်သဝမနိနံခသိမြစွာသတ္တဝါတို့၏သီတာယလောကိနောဂௌတရာနှပြသောအစီအပွားအလိုငါလောကိလူပြေနယလောကတအတွင်၌သမုပ္ပန္နောကောင်းစွာမသွေပွင့်ထောပေါ်ပေါတော်မူလာပါ၏ဓမ္မောမလီတံဖိုလီတံနိဗ္ဗာန်
ชันตะตะโลตัตตะตะโลถ่ายมิโยนามาปัตตยาเนสายะทะเบกะเวมาปะมาทัตถามะเมสะวิปะนิตานิโนอะหุวะทะอะยังโอะอะมากังอนุตาตะนิ ဇာယတဘိကဝေမပမတထမဘိဇဝိပတိသာရိနောအဟုဝထအယောအမကံအနုသာသနိဘိကဝေပရိသန်၄ပါးခြေသာခြေသမီးတို့ဒုံမီသင်ခြေသာခြေသမီးတို့သည်ဇာယတရှုရကုန်လောမကြကုန်လော နေလို့ရတဲ့ယုတ်တရားနာတရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားများနဲ့ပွားများအားထုတ်လိုက်ကြပါကုန်လောမဘာမမတထသာယောဇင်ဝိပျော်ရွှင်မွေးမိခါယောဂသင်တို့မနေလိုက်ကြပါကုန်လင် ပိဇာတယွေကြည်ရင်သရာသိ၍မကျင့်နိုင်လောက်သည်ချင်းရောက်မှနောက်ကာလ၌ဝေပတိသာရိနောအသက်အရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကြမ်းမာစဉ်ကာလတုန်းကငါသည်သမထဘာဝနာတရားကိုလည်းစနစ်တကျမပွားများဖြစ်ခဲ့နေခြင်းကွယ် ဝိပဿနာဘာဝနာတရားကိုလည်းစနစ်တကျမမှတ်ဖြစ်ခဲ့နေခြင်းကွယ်လို့ခံပြင်းတဲ့နှလုံးမသာရင်တို့သည်မဟာဝဋ္ဌဘူရှိန်ဒေါသဒေါမနာဖြင့်ကောကဖြာဖြာသင်တို့မဖြစ်ကြပါကုန်လင်အယိဒီကဝတ္ထုမကံသင်ချင်းသားချင်းသမီးတို့အတွက် အမကံပွင့်တော်မူပြီးကြတဲ့ငါဘုရားရှင်ကိုယ်တော်မြတ်ကြီးအစုစုတို့ဤအနုသာသနီဤတသဘလုံးလိုက်နာကျင့်သုံးအပ်တဲ့အဆုံးအမဩဝါဒသာသနာဖြစ်ပါပေတော်သတည်း သာယတဘိကဝေမပမတထမဘိဇဝိပတိသာရိနောအဟုထအယံဝအမကံအနုသာသနိပရိသတ်ဟောရိကာတာပါဠိလေးတိဘယ်သူမိန်တာလဲလို့မှတ်မယ်ဆိုရင်ပရိသတ်တိချာမှတ်သွားပါပွင့်တော်မူကြီးတဲ့ ဖရာတိုင်းဖရာတိုင်းမိန့်တော်မူတဲ့စကားဖြစ်ပါတယ်ဘုသူစကားဒီကဘာလောကကြီးထဲမှာပွင့်တော်မူပြီးကြတဲ့ဘုရားရှင်အဆူဆူလို့ဒီအလုံးသောလူနဲ့မြတ်မှာတတ်တော်ဟာတွေအတွက်တူညီတဲ့ဩဝါဒကိုဟောရိကာတာတပုတ်ထင်းနဲ့ပဲဖရာတိုင်းဖရာတိုင်းပြီးခဲ့ပါတယ်ဒီတော့ဒီစကားဒီဘုသူစကားနေလို့မင်းရဲ့ ဖရာတိုင်းရဲ့စကားဘုသူစကားလဲဖရာတိုင်းရဲ့စကားပါဗျာဘုသူစကားလဲဖရာတိုင်းရဲ့စကားပါဗျာအဲ့တော့ပရိသတ်ဘုန်းကြီးတရားနာမယ်ကိုဘယ်လိုပေးထားလဲအဖေစကားပြန်ပရိသတ်အဖေစကားမိမထာနဲ့ဆိုတာပရိသတ်အဲ့ဒါပဲဘုန်းကြီးတို့ဘဝတစ်ခုရလာတော့အမေဆိုတာမရှိဘူးလားမရှိပါဘူးအမေတယောက်တည်းနဲ့လူဘဝရလားအဖေမရှိဘူးလားအေးပရိသတ်ရဲ့ ဘဝတစ်ခုရဲ့ချမ်းသာခြင်းကိုဟိုလူဖြစ်ရင်အတွက်ကစပြီးတော့တည်ဆုံးသည့်ကာလတန်အောင်အဖေဆိုတာဘဝတည်းမှာအကုန်လုံးကိုစောင့်ရှောက်ပြီးခဲ့တယ်လို့ပဲပရိသေမမွေးခင်တုန်းကလည်းအဖေကစောင့်ရှောက်လို့ကျွေးမွေးခဲ့ရတယ်မွေးပြီးပြန်တော့လည်းပညာသင်တဲ့အချိန်မှာအဖေကပညာသင်ပေးရပြန်တယ် သို့တော်လည်းပဲပရိသတ်အဖေဒီရဲ့ကြီးမားတဲ့မေတ္တာနဲ့ဘလောက်ပဲပြီးပြီးဘုန်းကြီးတို့ဒီဘဝတစ်ခုရလာတဲ့လူသားတိုင်းဒီအဖေပေးတဲ့မေတ္တာအောင်ဒီအကုန်ရပြီးတော့ချမ်းချမ်းသာသာနဲ့ပဲဘဝကိုကုန်သွားကြရတာဟုတ်ရဲ့လား
โอ้โหอภิเรบลาบเวปี้ปี้ลูวามาจัญญามามานิโวไทม์โมชัญญาตาตานิโวไทม์โมปัญญาฤตตัดปิ๊ดนิโวไทม์โมซอดาอภิเมตตาฤบลาบเวจี้จี้เนี่ยปริตัยดีบวงว่าตะนัดสาทองมาบุญญีโอกုံยะบ่มะเลยบ่าวไหละตลอดเลยเวปริตัยอภิโรเรอสาบ้องญาซวาเดจี้มาเดไม่เมตตากรุณาอภิโรเรอสาบ้องญาซวาตาเด ပြောမပြနိုင်တဲ့ခုံကြီးစုများနဲ့ကြီးမားတဲ့ဖျားရှင်ကိုရောမြတ်ကြီးအာလုံးတို့သည်မလိုက်နာမကျင့်သုံးလို့ဘဝအတွက်ချမ်းသာခြင်းတန်ត្រာချမ်းသာခြင်းမရတာပဲရှိမယ်တတဝါအာလုံးအတွက်တော့ပြိဿယံတန်ဖို့မဖြတ်နိုင်နဲ့ဆုံးမတွေမပေးခဲ့ဘူးလူဘဝအဖေကမှဘဝတစ်ခုစာအတွက်ကိုပြိဿယံချမ်းသာအောင်မနေလုပ်ပေးရတာရှင်တော်မြတ်တရားလို့ကြဘဝတစ်ခုတည်းအတွက်ဟောရလား ဒီလိုနေဒီလိုတိုင်းဒီလိုမျိုးဒီလိုနေဒီလိုတိုင်းဒီလိုပြည့်ဒီချမ်းသာတွေရမယ်ဘလောက်အထိလဲဆိုရင်ဒုက္ခတွေအကုန်ကြီးနိဗ္ဗာန်ချမ်းသာအထိတော်နန်းညွတ်ချက်တွေမပေးခဲ့ဘူးလားဒီလိုမနေနဲ့ဒီလိုမထိုင်နဲ့ဒီလိုမလွန်ကျူးနဲ့လွန်ကျူးနိုင်ဟိုးအဝီစီးငရင်အထိတော်မှအပြစ်တရားရဲ့အကျိုးတရားတွေမပြခဲ့ဘူးလားအေးဒါကြောင့်ဘဝတကုန်မှာကြုံလာတဲ့အဖေမေတွေရဲ့နှလုံးသားတွေက ကြည်မာတဲ့မေတ္တာတရားတွေနဲ့သာသမိတိုင်းအပေါ်မှာမေတ္တာကရုဏာမုဒိတာအပြည့်နဲ့စောင့်ရှောက်ပြီးတော့မူခဲ့ကြသလိုပါပဲဒီကဘာလောကကြီးထဲမှာပွင့်တော်မူပြီးသွားတဲ့ဘုရားရှင်အဆူဆူတို့ဒီလည်းပဲအာလုံးသောဒုဒ္ဓမဆွေတော်မျိုးတော်တို့နဲ့အာလုံးသောဒုနတ်ဗြဟ္မာတတ္တဝါအာလုံးတို့အတွင်ဘဝချမ်းသာတန်ត្រာချမ်းသာနန်းညွန်တွေကိုပြိဿယိမေတ္တာကရုဏာအပြည့်နဲ့ပြီးခဲ့တဲ့အတွက်ကြောင့်နဲ
ဘဝအဖေဒီတက်ညောင်များစွာသောမေတ္တာကရုဏာတွေတန်လုံးနဲ့ပွင့်တော်မူပြီးသွားတဲ့ပြိတ္တရဲ့အဖေဖျားပေါင်းများစွာရဲ့စကားဒီအနစ်ချွင်သုံးခုံးပဲရှိပါတယ်အဲ့ဒါကောတယောက်ဒီစကားလေးသုံးခုံးမှာပြိတ္တရဲ့မြတ်စွာဘုရားရှင်တိုင်းပထမဆုံးမိန့်နိုင်တာကတတိပေးတဲ့စကားလေးတစ်ခုံးဟောစကားလေးရှိပါဘူးသူတရားကတတိပေးတာကိုအမတ်တမန်နေတဲ့အတွက်နောက်ထပ် 44လေးနဲ့ပြိတ္တရင်တိုက်တွန်းလိုက်တဲ့စကားလေးတစ်ခုဟောတဲ့ပါစကားလေးခက်ဆက်ဆက်လေးနဲ့တိုက်တွန်းလိုက်တယ်အဲ့ဒါလည်းပဲငယ်ပေါ့ပေါ့ရင်နေနေတာသိတယ်တော့ပြိတ္တရင်နောက်ဆုံးကြတော့ဗာပြောလိုက်တယ်ဒီတိုင်းကြီးနားမထောင်မင်းနေဟောဒီဆိုကျိုးကြုံရနေမယ်လို့ပြိတ္တရင်အပြစ်ကိုပြပြီးတော့မိတ်ကြတဲ့စကားတစ်ခုဘယ်နှခုလဲစကားလေးသုံးခုမှရှိတယ်ပြီးတော့ပထမဆုံးစကားလေးကိုအာရုံပြ
ရတာတဲ့ယုတ်တရားနာတရားရဲ့အပေါ်မှာသမထဘာဝနာဝိပဿနာဘာဝနာတရားများနဲ့ပွားများအထောက်ကြပါကုန်လို့စကားလေးတခေါ်ငါသောငါသမီးလေးကိုမင်းတို့ရထားတဲ့ခန္ဓာ၅ပါးကြီးကိုအိမ်လိုက်စားလိုက်ကြောလိုက်ပါလိုက်ကာမဂုဏ်ခံစားလိုက်နေပြီဘဝတစ်ခုကိုအချိန်မကုန်စေနဲ့ ဟောရတာတဲ့ခန္ဓာ၅ပါးယုံနာတရားကြီးသည်အချိန်မရွေးသေးမဲ့ဘီးနဲ့ကြုံနိုင်တဲ့အတွက်ကြောင့်မသေးခင်သာသနာတော်မြတ်ကြီးနဲ့တွေ့တဲ့အခိုက်အတန့်လေးမှာသာသနာတော်ဟာနေပြီးတဲ့အဆုံးအမတွေကိုရထားတဲ့ယုတ်တရားနံတရားမှာလက်တွေ့ကျင့်သုံးတဲ့သမထဘာဝနာတွေနဲ့မင်းတို့ပွားနိုင်ရင်ပွားပါအစင်းမြင်တဲ့ဝိပဿနာတရားတွေနဲ့မှတ်နိုင်ရင်ဆက်ပြီးတော့မှတ်လိုက်ကြဇမ္မာ ဘဝတစ်ခုခန္ဓာတစ်ခုကိုဒီတိုင်းကြီးပဲအချိန်မကုန်ပါစေနဲ့ပြိဿရေကိုအကျိုးတော်လားသူ့အကျိုးတော်လားပြောပြိဿရေမြတ်စွာဘုရားရှင်ဒီစကားလေးပဲဘုန်းကြီးတို့ထပ်ပြီးတော့နားလည်အောင်ပြောရင်နံပါတ်၄မြတ်စွာဘုရားဒီရှုဖို့မှတ်ဖို့ပွားများအားထုတ်ဖို့မမေ့ဘူးလားဒါဆိုရင်ပြိဿရေဘုန်းကြီးတို့ရဲ့မြတ်စွာဘုရားတိုင်းမိငဲ့တဲ့ဒီစကားနဲ့ဘုန်းကြီးတို့ရဲ့၄၀ဘဝထဲမှာဒီယုံနံ
ဘဝတခုအတွက်လှူရှားလိုက်တဲ့အချိန်ထဲမှာပြိဿာရေရှားဖို့ယူဖို့ပိုင်ဖို့အချိန်နေနဲ့သမထဝိပဿနာမှတ်တဲ့အချိန်ဘယ်အချိန်များလဲ။ဩရဖို့ယူဖို့ပိုင်ဖို့သို့တော်မြတ်စွာဘုရားတော်ပြိဿာရေ
Yabo, you will buy Mogo Uza Bidna, she will Mabo Uza Bidna. Oh, can't believe that. A piece of garnet, you don't need to rot ten in that road. Oh, I'm Jim Bioba, believe that. Tikana, he yabi, so they are kind of address Savo, Mishaven and Nino Yabi. Rina is the mode that I want to try to allow me, she may make Hori Kanago. Nizin is in Savoya, do I shayame. Nizin is in Huboya, and do I shayame. Chanyanana, Nibu shayame. Kitty is on the Bobo Yamane. Lugo Lema Chuabo, Wabule, shayame. Mashanuyama. Mashayama do a dream. The woman you will breathe at Gujarabe Kubyazani and Amola. Hello. ชาราโอพะยาเลอะเป็ดไม่เปียวบ่าวพ่อนี่โดเลอะเป็ดไม่เปียวบ่าวตลอดเนี่ยซาเย็นทายาดาเลขันธ์5บายี้ကိုนิเซนนิเซนไม่ရှိတာကိုရှိဖို့မပိုင်တာကိုပိုင်ဖို့ပိုင်တာတွေတို့ဖို့တို့တာတွေကိုကြွားဖို့ပဲကြိုးစားရင်းနဲ့အချိန်မကုန်ကြပါစေနဲ့ဖေရကရှာတာကိုအပြစ်မပြောပြိတိုင်းဒီတိုင်းကြီးမရှာနဲ့ပါတယ်လေအဲ့တော့ပြိတိုင်းရတာလေခန္ဓာ5ပါးကြီးကိုရင်းပြီးတော့ရှာလိုက်တာ ပိုင်းနာရီမရှိဘူးလားပိုင်းနာတော့ပြိတိုင်းတော်ပြီလို့များရက်သွားလားဟုတ်တိုင်လုံးမရှိတော့တိုင်လုံးပြောင်းမစားရဘူးလားတလုံးပိုင်းတော့တော်ပြီလားဟောနောက်နှလုံးဘယ်လိုခြင်းဘူးလားဟောတိုင်နှလုံးတော်ပြီလားဟောနောက်တဲ့နှလုံးဟိုကမှကြောက်စင်မျိုးထွက်မှာနောက်တဲ့လုံးပြောင်းမယိုးမှာလားယိုးမှာပဲ ไปตั้วจ๋าเลยดีมองน้ำชาน่ะชาลงไม่ได้อ๋อไม่เอาไอ้ตัวกุ้ยเลยได้บรรณลงสิน่ะไอ้บรรณลงสิน่ะเอ้ยไม่เอาตัวเลยจุดโยยาตัวเอ้ยมาอีกตัวเว้ยอมีสิเจลิเทพบ่าวโมดิตัวเจ้าน่ะสิเจลิเทพบ่าวน่ะฮะเจ้าเนี่ยเนี่ยแหละฮะไม่ได้อมีงาใหญ่นี่เนี่ยแล้วตัวสกาก็ไม่ต้องสงสารเนี่ยตัวไม่จ๋าเนี่ยไม่อยากเอาตัวเอ้ยไม่ได้ ဘုန်းကြီးတို့နံပါတ်1ရဖို့ပိုင်မှုမရှာကြဘူးလားရှာတယ်နော်ရဖို့ပိုင်မှုရှာတယ်ရတာတွေပိုင်တာတွေရောက်လာတဲ့အချိန်မှာတော်ဝင်လို့များလောဘသတ်မိလားမသတ်မိဘူးလောဘမသတ်မိတော့ပြိတ္တာကြီးရတာတွေပိုင်တာတွေကိုထပ်ပြီးတော့ရှာတဆယ်ရနေနဲ့ဆိုင်နဲ့ဆယ်နဲ့၃ဆိုင်အကြောက်ဆယ်ရနေမန္တလေးမန္တလေးရနေရန်ကုန်ပြိတ္တာကြီးနေရာတွေမှာကိုယ်ပိုင်ရှိဖို့ဆိုရှာလိုက်တာတဘွားကြီးလုံးကိုပြန်ပြီ
ကိုမရှိတော့ကိုရှိဖို့ရှာအာတတလုံးနဲ့နှလုံးသုံးလုံးနဲ့၄လုံးအာကားစဉ်တစ်စီးနဲ့နှစ်စီးနှစ်ပြည့်သုံးစီးရှာလိုက်တာရှာရင်ရှာရင်နဲ့ပဲဘဝတစ်ခုကုန်သွားကြတာများလေရှာတာကိုစားသွားတာနဲ့ရှာတဲ့အချိန်တော့မှာပြိတ္တိဖျားများလေအစားရမတော်ရရှာကြတာရှာပါတို့တော့ပြိတ္တိရှာရင်နဲ့စားရင်နဲ့ပဲဒီခန္ဓာကိုရှာလိုက်စားလိုက်စားလိုက်ရှာလိုက်ကုန်သွားလိုက်ပြန်ရှာလိုက်ရလာလိုက်ထတ်တူးအောင်ရ
ဒီခန္ဓာကြီးရပြီဆိုတဲ့ခန္ဓာငါးပါးယုံနံတရားကြီးဒီဘလောက်ပင်ဘဝအတွက်ရှားနိုင်ပါစေဘလောက်အတွက်ဘဝအတွက်ခံစားနိုင်ပါစေရှားရင်စားရင်စားရင်ရှားရင်နဲ့ပဲတကြီးတကြီးနဲ့ဒီခန္ဓာကိုကြီးအိုရာကနေနာနာပြီးရင်ဘာဖြစ်လဲဒီဥမာဒီဥမာဆိုပြိတ္တိဘဝတစ်ခုလူလာဖြစ်တယ်သာသနာတော်မြတ်ကြီးနဲ့လဲကျုံနေ သာသနာထုံးကားတဲ့နေမှာတရားတွေလည်းနာခွင့်ရပါလျက်ကနေပြိတ္တိသာသနာနဲ့လည်းတွေ့တယ်တရားနာတော့လည်းအခုတရားသိတယ်မသိဘူးလားသိလာပြီကြောက်စရာတော်တော်ဆင်းမြင်လာပြီဝိပဿနာတွေခေါ်လို့ရပြီဆိုကြောက်လည်းခေါ်နေတာလည်းတော့ပဲဟုတ်လားအဲ့တော့ပြောနေတာပြိတ္တိတရားအတိတိသိယုံလေးနဲ့ရမလားရပါဘူးဟုတ်လားနားလိုက်တဲ့တရားတွေမှာပြိတ္တိအနိစ္စမမြင်ဘူးဆိုတာကိုတော်တော်များများသိနေပြီ မသိဘူးလားနာဒါတဲ့တရားတွေမှာဒုက္ခဆင်းရဲခြင်းပဲဆိုတာကိုဟောဒီခန္ဓာကိုယ်တိုင်သိနေပြီမသိဘူးလားအနတ္တတဲ့ကိုဖြစ်ခြင်းတာမရှိဘူးသူဖြစ်ခြင်းနေအတိုင်းဖြစ်နေတာကိုသိအောင်မှတ်နေရတယ်လို့အနတ္တသဘောကိုသိနေပြီမသိဘူးလားဒီအတိကတော့ပြိတ္တိုင်းတို့ပြိတ္တကနာလို့သိတာခွေးတို့ကကိုယ်ရင်လေးတွေတခါတည်းမူလာနဲ့အစဉ်အနေနဲ့အငြင်းအားလောက်ရောက်ပြီဆိုတာနဲ့ سارے ماں کھا کھا نانا قرآن لیدی مدی ہونا تی دیں بریدائی
ကိုယ်တော်လေးတွေအတိစာရဲကအတိတွေဘလောက်ပဲကြည့်နေသည်တို့တရားနာပရိသတ်နားထားတဲ့အတိတွေဘယ်စရာတော်ကြီးကဘယ်တရားတွေနားလို့ဘလောက်ပဲသိသည်ပရိသတ်စာသိသည်စာထဲမှာပဲရှိသေးတယ်သူကမသိတော့ရမှာတဏှာရောရှင်မြတ်တွေသိတယ်ဆိုတာတတ်အောင်သိနေတာပဲဒီစာတွေကလည်းအနိစ္စဒုက္ခအနတ္တရဲ့အမှန်သဘောတွေကိုသိအောင်တတ်အောင်သိနေတာ ဘုရားတရားနာမြဲစွာဒီစာတွေကအနိစ္စဒုက္ခအနတ္တကိုကိုယ်တိုင်နားလည်အောင်သိနေတာပဲနာယူပြီးတော့သင်ခြင်းနဲ့လက်တွေ့စောင်းကိုဂိုင်းပြီးသင်တာဒါပဲကွာတယ်ဟုတ်တယ်မလားပြောပြလိုက်သိယုံနေနေတော့ငါတော်တော်တတ်နေပြီလို့ပြောလို့ရမလားမရဘူးပြိတ္တရင်လိုက်ဆိုတတ်အောင်လဲသင်မြင်အောင်လဲကျင့်အတိညာယေရလင်းနိဗ္ဗာန်ပါ တအောင်လဲသင်မြေအောင်လဲကျင်းအတိညာယေရာလင်းနိဗ္ဗာန်ပါဆိုလက်တော့ဟာ တော်ပြီတော်ပြီအလောက်တဲ့သဘောပါဘူးသွားကျင်တာပဲသွားကျင်တာပဲဘယ်ဟုတ်နေပါဒီမှာဒီလောက်ညံနေထူးထူးမြတ်မြတ်ပိုင်းထားမှတော့နေပါရောက်နိုင်တယ်နှစ်ခေါက်တိုင်ပြီးသားတော့သူကဘောပြီးနားတော်နေပြီဆိုတော့ဆိုမဲ့ကောင်းကင်ကတက်အောင်လဲသိမြောင်လဲကျင်းဆိုတော့အာယုဝတရားစီရောက်တော့သူစဉ်းစားနေမှာလေမြန်လှုပ်တိုင်းကလည်းပိုင်ပါဘူးဟာပြန်ပြေးလိုက် တက်အောင်လဲသိမြင်အောင်လဲကျင့်အတိဉာဏ်ရဲ့ရာလင်းနိဗ္ဗာန်မှာဒီနေငါလေးသုံးပိုက်တော့မှတမ်းပြီးတော့မဆိုနိုင်ဘူးဆိုမှတော့တောင်းတဲ့အစုနိဗ္ဗာန်တော်တော်နီးမလားဝေးမလားအင်းဟုတ်လားအဲ့တော့ပြေးလိုက်အဲ့ဒါလေးပါပဲတက်အောင်လဲသိတရားတွေများများမနာလို့မရဘူးလားနားရမယ်တရားများများနာမှပရိသတ်ရဲ့လက်တွေ့ဘောမှာဘယ်လိုအသုံးချရမယ်ဆိုတာကျင့်လို့ရမှာပေါ့ ဘုန်းကြီးတို့သာမေသင်တယ်ဆိုတာဒါပဲတက်အောင်နေရတယ်ဓမ္မကြီးအဆင့်ကြီးရောက်ရင်များများတက်မယ်များများသာမေအတိအတိမယ်သို့တော့သာမေအတိမှန်ပါမှလက်တွေ့ကျင့်တဲ့အချင်းဒီမှန်ပါဘောသာမေအတိကမှန်းနေလက်တွေ့အချင်းမှန်မလားနားတဲ့တရားကိုများများနာလို့နားလည်းမှလက်တွေ့ကျင့်တဲ့အခါမှာအမှန်ကျင့်နိုင်ပါဒီတော့အာလုံးတို့ဓမ္မဆွေတော်မျိုးတွေတက်အောင်နေသင်တဲ့နာယူတဲ့အဆင့်ဒီတက်အောင်သင်တဲ့အဆင့်ပဲရှိသေးတယ်နားထ
ဟောဒီရာကိုဟောဒီရာထားတဲ့ခန္ဓာမှာလက်တွေ့စောင့်ပြီးတော့ရှုလိုက်မှတ်လိုက်တဲ့အခါကျတော့အနေစာစာတွေကအနေစာဒီခန္ဓာတွေမှာတွေ့ပြီမတွေ့နိုင်ဘူးစာတွေကဒုက္ခဆင်းရဲကြီးပဲဆင်းရဲကြီးပဲဆိုခန္ဓာ၅ပါးကိုပြိဿယဘယ်လိုဆင်းရဲတာလဲအဲ့ဒီဆင်းရဲကဘယ်လောက်ထိဆင်းရဲတာလဲဆိုတာကိုကျတော့လက်တွေ့မကျင်မဲနဲ့ရမှာအဲပြိဿယ အနတ္တကိုယ်ဖြစ်နေတိုင်းမရှိဘူးသူဖြစ်နေတဲ့သဘာဝကိုပဲသိနေရတယ်ဆိုရင်စာတွေကအနတ္တယုံနာမှာတကယ်စောင့်ရှင်ခဏလေးနဲ့တော့မတွေ့နိုင်ဘူးလားတွေ့နိုင်နေဒီတော့ပြိဿယပြောချင်တာကနာယုံလေးနဲ့တော့မကျင်တတ်ကြပါနဲ့ပြိဿယလက်တွေ့ဘဝကိုကူဖို့အချိန်တန်ပါပြီဆရာတော်မျိုးဆုံးကနေပြီးတော့တတ်အောင်သင်ပေးတဲ့အတွက်ကြောင့် နာထားတဲ့တရားတွေကတော့နာရည်တွေဝနေပါပြီလက်တွေ့ဘဝထဲမှာတကယ်ကျင့်သုံးဖို့လိုပါသေးတယ်မလိုဘူးလားအဲကြောင့်တတ်အောင်တော့သင်ပြီးပြီမြင်အောင်ကျင့်ရမယ်မြင်အောင်ကျင့်နေနေမှာမြတ်စွာဘုရားကပြိဿယ်သမထဘာဝနာနိဗ္ဗာန်တရားတွေကိုငြင်းစေတဲ့အကျင့်နဲ့တလန်းကျင့်လို့ရမယ်ကွာတဲ့ဝိပဿနာဘာဝနာလက်တွေ့ကိုပဲယုံနာမှာတန်းရှုတဲ့ဝိပဿနာရှုမင်းနေလေကျင့်လို့ရတယ် နှစ်ခုလုံးမလုံနိုင်တော့တစ်ခုလောက်တော့မင်းတို့လက်တွေ့လှုပ်ထားတော့ဘုသူစကားလဲဖရာတဲ့စကားကိုပြိတဲ့ခုံတင်ပြောရင်ဘုသူစကားလဲအဖေစကားပဲပြိတဲ့အဖေဆိုတာကဘဝချမ်းသာတဲ့သံသရာချမ်းသာကိုမေတ္တာပြည့်နဲ့မသိဘူးလားဒီတိုင်းပဲကျွတ်တော့ရဲ့ဘုရားရှင်နိုင်ကပြိတဲ့ရေလောကသူသားအလုံးလက်မြတ်အလုံးကိုဘဝချမ်းသာရစေဖို့ဘဝဆင်းရဲကလွတ်မြောက်စေဖို့ သံသရာချမ်းသာရစေဖို့သံသရာဆင်းရဲကလွတ်မြောက်စေဖို့ရန်အတွက်တန်ဖိုးမပြတ်နိုင်တဲ့တူညီတဲ့ဩဝါဒစကားတွေကပထမဆုံးစကားလေးဒီမင်းတို့
ตัดอ่องตีนเนี่ยไม่อยากกูมีอ่องเชียนเบมาเชียนมาเลยสิจ้าดาวเนี่ยขันดาลาบามาตะมัดทาวิปัสสนาเนี่ยเชียนเชียนอ่องเชียนมาเดี๋ยวพระญาติอเจงโง่ใจดล่ะอดีตโง่ใจดล่ะอะไรตีนบิดาบาเป้สุดาโอ้ปริตัยเดียวนี่เลยไม่ใช่หูล่ะเอ้เจ้าเสมาเป้สกายนี่เดี๋ยวเจ้าเดียวนี่มันดีใช่ไหมเดี๋ยวตีเนี่ยตอนนี้ก็น้องตีเนี่ยตีนไม่ต่อยว่าตีอ่องเลยอะไรแบบนี้ได้ยามาล่ะ โอเคที่เอาดูดีดูยังไงไหมอดีตก็ดีดูยังไหมที่ใช้ยี่ห้อไม่ดีลงลงได้ไหมที่เอาเนี่ยก็เลยสิ่งเด่นที่เอาทำเรื่องมาที่เราได้เรื่องใส่เสาแต่การเรียนปริญญาที่ใช้งานยี่เจ้าเจ้าเราเปลี่ยนเปลี่ยนเวทเวทุไลยาวธรรมดาเรียนปริญญาจูงยามไม่หมดละเช่นเช่นเลยไปโลกามาเช่นเลยสบายว่าเดี๋ยวสอบเรียนที่อาทิตย์ไอ้ได้ไหมอดูลงไม่ปริญญาที่เราได้ได้ช่วยกันลงมาจากกันลง ตีนุยาดาเรยุติยานันดียาเอะบ่มาเอกาสาวาโยกาบาราคามงคันสากาเนอเชนีมะกงจะบาสีเนมะยาวิดาเรโกยะอองยาวิดาเรตัวอองตัวบิดาเรโกนอกแต่ใบไซมูเรโกเหตุตัวโลมะกงในอองเมชาเยเนละอเชนมะกงจะบาสีเนสายะทาชุจากงโลมะจากงโล เมนูยาดาเรยุติยานันดียาเอะบ่มาตมัฏฐภาวนาเนปวายเนมัจจิสัมมาวิปัสสนาภาวนาเตียรีปวายเนมัจจิสัมมาพยายามจะกูนะเอาใจเนี่ยชูดามัตตาบ่ทำไปพยายามที่จะใจเนาะถ้าเป็นไปได้เอราเป็นตะวิโรชูเวชีโรเป็นมาเป็นมาโดเมกุโรภาสีว่ามาไม่รู้ตัวบุลูกกติกาดับย้อยไม่ยาวละอ๋อสีว่ามาลบเนาะดีขนาดนี้เป็นตัวช่วยมันเลย รู้มาเยอะเนี่ยบริษัทพงศ์ยี่ดาวมาใช้เอาอีลาเชียวชาญีมาดูดาวเบสเนี่ยรู้อะไรบริษัทเสียเอาไหมเลทเอาไหมกงยองกงเอลไหมพงศ์ยี่อะไรกูได้อะไรกูพงศ์ยี่อะไรมาเล่าไม่อะไรชาญีดาวเบสบริษัทเขาละอดูดูแบบอีลาเชียวเนี่ยบริษัทมองเราอย่างเด็กคนเนี่ยบ้านเด็กเชนเนี่ยบ้านเราอะไรชาญีข้าหน้าจีชาญีมาบอกบริษัทมาจ้าลูกตัวเจ้าเสียจริงอยู่นู่นไม่รู้ยี่อะไรเชื่อไม่เอาเพิ่มมาชาญีเอ็มมาข้อยมาหนีได้ตะขันอีกตัวจ้าเชน
ကျွေးနေတခါမှရှားဘူးဟုတ်လားအဦးကျင်းဆွေရတော့မသိကြအောင်အောင်ဆောင်နေတယ်ဟုတ်လားမြေကြီးရတခါကြီးကပြောတယ်ငါသွားအားထုတ်နေနင်တို့ဘာနဲ့လူမလဲဘာနဲ့စားမလဲဘာနဲ့ကျွေးမလဲငါရှားကျွေးနေရတယ်ဩမှန်တော့မှန်ပါတယ်ပရိသတ်ရှားလာတာအခုမှရှားတာငငယ်လေးတွေရှားတာဩမိကြီးလည်းရနေပြီရှားလို့ကောင်းတော့လားပရိသတ်မရှားလို့မကောင်းတော့ မိဒီရတော့ပြိတ္တိအတက်ကလည်း60နာကတော့ရှာလို့ကောင်းတော့လားရှာလို့မကောင်းတော့လားဩခုနှစ်ဆယ်နာရောက်တော့ဩအဲ့ရတဲ့လဲပြီဆိုတော့အဲ့လောက်အရာဝါဒနာပိုင်းအဲ့ရတဲ့လင်းတော်လေးဟိုကောင်ဘုဇလန်အဲ့ကောင်ကြီးမှအကြီးရမလောင်ရစရာကြီးနေအဟိုကောင်ကလမ်းတောင်းလိုက်အဲ့သူမှပြိတ္တိအဲ့ဒီရှာကြအောင်မှာပြိတ္တိရှာခြင်းတစ်ခုတည်းနဲ့ဘဝခန္ဓာကိုရင်းနေနှမျိုးစရာမကောင်းဘူးလားသာသနာနဲ့မတွေ့ရင်
ตางาจิตติเลยยินนี้ชิ้นกัดพี่တော့မရှင်းနာတွေမေရှင်းနာတွေကိုလက်တွေ့ကြိုးစားလို့ရတဲ့ဘဝကြီးထဲမှာလူဖြစ်ပါလေခင်ねအိတ်လိုက်စားလိုက်မပိုင်နာတွေပိုင်ဖို့ရှားလိုက်မရရတာတွေကိုတိုးပေါင်းကြိုးစားလိုက်နေပဲအချိန်ကုန်သွားရင်ကဲဒီကြီးလိုက်ခဏလောက်ဘယ်နေပါလို့ဒီမဲယူသွားတာတခုကြပါတခုမှယူသွားလို့မရောက်သားခဲ့ရမှာဒီတော့ရှားခြင်းနဲ့အချိန်မကုန်ပါနဲ့ရှားတော့ရှားပါ ชาไลซาไลมันเยเยตะบอก็ปัดไล่ไปโบมกาวนะโบก้าวมาดิแล้วอย่างชูจาบ่าหมัดจาบ่าเมนโนยาทาเลยยุติยานันเนียโกตมตะวิปัตตนาเนี่ยปัวเมียอาทุบบ่าตะคอนนอกตะคอนจะเราปริตัยพะยาติดิพะยาบะลောက်ตองติเนี่ยอ้าอ้อมโบกาวเนี่ยพะยาเนี่ยตับปิญญุตะสัญญาปริตัยอะกูอะกงโนดีปริตัยจิดีเตียฮาดิดิก้าวเนี่ยโนตีตาไม่ตีตา ตมตะวิปัตตนาปွားလို့ခြင်းစိတ်ဒီအေးချမ်းမဲ့မြေဝရဏနဲ့ကင်းမဲ့ဆိုတာတိလားမသိလားဝိပัตตနာတရားတွေမှတ်လိုက်ရင်စာတွေကအနိစ္စအခန္ဓာမှာတွေ့မယ်စာတွေကဒုက္ခခန္ဓာမှာတွေ့မယ်စာတွေကအနတ္တခန္ဓာမှာတွေ့မယ်ဆိုတော့သိလားမသိလားသိကြတာတရားတော့ပြည့်တယ်သိလဲသိတယ်ကောင်းလဲဒါမဲ့လုံးပြင်းလားမလုံးပြင်းလားဘာဖြစ်လို့မလုံးပြင်းလားစဉ်းစားကြည့်ကောင်းတော့မကောင်းလား ကောင်းမှမသိဘူးလားဘာဖြစ်လို့မလုပ်ဖြစ်တာလဲစဉ်းစားကြည့်ရင်
มหาปมาตถะปายอเสงวิปโยชวนมุ่ยวิเมฆายอกาเตนุมณีไล่จะบากุเนชิดาชินทมิโรเตงาเบยชินโกรัมญาขอจาเรเตยาโกมินุกาวนาเลตีเดตะเกจินทงเยตะเกชันตาราเลตีเดบาเพลุกาวมันตีตีจีเนชันตามันตีตีจีเนมะลุตาเลซอเย ตันโยติจูรีกอกုံลงปริตัยยิปัดปิ๊ดต่อมะทาอูล่ะอ๋ออะยินตรงกะสมีเข็มโมเนี่ยวเทบวชกูซาได้อะฉิงตรงกะเตียวเนี่ยเตียวตวยได้ตันโยเซนตะเบียตะเบียเนี่ยปริตัยนี่กะลียาละโตตาลีดิตะมีลีดิมวยลาတော့จูรีกตูลาได้ตันโยเซนตันโยติจูรีไม่ตูล่ะ ပရိသတ်သမီးတယောက်ကနေနေအောင်သုံးအောင်လေးအောင်၅ယောက်တော့မွေးရင်ကျုံ၅ယောက်ကအရစ်ခံရသလိုပဲကျိုးနဲ့အတုတ်ခံရသလိုပါပဲနေအောင်ထဲကစားလိုက်တဲ့ဘွားစီသာသမီးဆိုတဲ့တန်ရုံးစီကျိုးတွေကို့ဘွားထဲမှာချိန်နှောင်ခြင်းမခံရဘူးဟောဒါဆိုရင်ဒီသာသမီးတွေကလည်းပရိသတ်ရေမျိုးသက်တွေကိုဆက်ထင်းနေနေအိမ်အောင်တွေပြည့်ပြန်တော့မြီးတွေရရမြီးတဲ့မြီးရတော့ပရိသတ်ငါကြီးငါကြီးနဲ့တန်ရုံးစီကျိုးကမတို
ကျိုးတွေကတစ်စင်းပြီးတစ်စင်းတိုးလာတာလားရောက်တာနေရာတွေဘွားကနေတက်စီမိသားစုဘွားမှာသာသမီဆိုတဲ့တန်ရုံစင်ကျိုးတွေတိုးလာတယ်ဒီသာသမီတွေကအိမ်တော်နေပြလိုက်တော့ကြီးဆိုတဲ့တန်ရုံစင်ကျိုးတွေကတိုးလာပြန်ပြီ အဲ့ဒီညီးတယ်များစုံစုံစီစီစုံအောင်မယ်ဆိုရင်ကိုယ်ကလည်းမသေးသေးဘူးဆိုရင်ပြိတ္တာကြီးဘာကျိုးတွေတိုးအောင်မယ်မင်းညစ်တယ်တိုးအောင်မယ်အဲ့ဒါလေးအခုလာကနီးမှာအင်းတင်းဒကမကြီးအင်းတင်းဆုံးကပ်ရောက်တယ်ပြိတ္တာကြီးအဲ့ဒီမြစ်ကနေလေအကျိုးပြီးကောင်းလိုက်တာဒီကောင်ကလေအမြင်သုံးနှစ်သားရှိမယ်အရင်ကအာတက်ကြွားနေတာဟာဘုံကြွားလာပြီခြေတော်သုံးမယ်ဟာသသားလည်းကပ်မယ်ဆိုလေ ပလီပရိသေတ်သူအဖွားမြစ်အဖွားတော်ပြောတော်များတော့အဘေးပြောတော်ဟုတ်လားခါရပရိသေတ်ရှင်ဘုရားအဲ့ဒါမြစ်မြစ်ဘာပြောနေမှန်းသူအဝေးရနေပြောတာကိုထိုင်တာကပရိသေတ်ဒီလိုထိုင်ပြီးမနာနိုင်တော့ကလက်ထိုင်တဲ့တိုင်အရှင်ဘုရားအဲ့ဒါမြစ်မြစ်တပည့်တော်မြစ်လည်းမပြောဘူးဘာပြောဓမ္မကြီးပါပြောအရှင်ဘုရားရေအဲ့ဒါသူ့မြစ်တူဒီတော်မြစ်နေတဲ့မြစ်တွေဒီတယောက်ကြောက်ကြွားလို့မဆုံးဘူးဒီဒုက္ခပဲအဲ
ကျွန်တော်ကလည်းဒီကဘယ်ကဲကဲဟိတ်အောင်လို့မင်းငါနဲ့လိုင်းနေကွာလို့မင်းငါမွေးစားမယ်လို့ငါကားမမေးဘူးပြင်မယ်လို့မင်းဘုံဘုံတော်နဲ့အသေးကိုဆက်မထုတ်နဲ့ခမုံရရှာမယ်အကျွမ်းလိုက်သေးတယ်သူမြစ်ကိုထိတာငနေလေးစားတာတော့မရဘူးလေလေအဲ့တော့မလေးလေကျိုးကတိုးလာသလားရော့သွားလားဒါရှင်မိသားစုဘွားတွေမှာကြည့်လိုက်ရင်လည်းပဲသာရီသမီးတွေဆိုတဲ့တန်ရုံစင်ကျိုးတွေကတိုးလာတယ် มีเรียดอมีตันยอเซนโจก็โดลาเลยมีญาญาณเนาะมีตันยอเซนโจก็โดปันมีนี่บ่าวกูอ่ะกูต้องตัดจิไต่ๆที่กูก็ဝင်มาบ่ล่ะสอดเนี่ยเออบ่ได้ไอ้นั้นไอ้นั้นมาไอ้ตาตะมีญีญิเสร็จตันยอเซนโจนี่ไม่ใช่หูล่ะกูอ่ะกูไปอิญนี่เมจิเนาะ ไอ้โจนี่ก็โกโกลาเย็ดกันล่ะโกอ่ะโจตั้วอะเย็ดขันน่ะอ๋อตรัวลาเย็ดน่ะหมูบ่ถ้าแลติดิถ้าสมมุติได้สุนุวะโจอะเย็ดขันเนี่ยอาการจะเนาะโกอ่ะช้านตานี่ล่ะซินเย็ดนี่ล่ะอ๋อซินเย็ดนี่ดิถ้าแลติดิแกซินเย็ดนี่ไอ้โจนี่ก็ဖြတ်แค่นี้จ้องไล่แค่ตัวบ่เปล่าซินซ่าจิเนาะปริตัยโจมันแลติดิ ตุ๊กะลายะตะหมูโกโกไดเนี่ยยึดนี่ลูกกูก็ไปอยึดขันนี่ล่ะแล้วไม่ติดหูล่ะตีเลยปริตัยปูลาเองล่ะอ๋อถ้าแล้วติดเลยปริตัยสิ้นซาจิตาชีเนี่ยไอ้นี่โจนี่ก็เลยกูก็ไม่คว้าไหนไม่คว้าแยกขึ้นนี่ซะลงตั้งแต่ขึ้นเนี่ยบัวนี่ก็ปริตัยเปลี่ยนจี้ไล่เปลี่ยนดอกเลยเป็นเหนี่ยวได้ซะบ่ามาไม่เสียกันเนี่ยปริตัยใส่นี่ซี้ๆกันนี่อจี้อจี้กันนี่ไต่นี่ก้านี่เนี่ยป้ายสายลาไล่ตา အတွင်းပစ္စည်းအပြင်းပစ္စည်းတွေများလာတော့အဲ့ဒီပစ္စည်းတွေကြတော့ပြိတ္တာရေတန်ရုံးစင်တွင်လာမတွင်လားဟောဟောကြတော့လေငါမီငါမီဟောကြတော့လေငါသားငါသားဟောကားကြတော့ဟောလေငါကားငါကားဟောလေငါတိုက်ငါတိုက်ဆိုခင်တန်ရုံးစင်ကျိုးကအရှင်မာရောအသေးမာရောအကုန်မရှိဘူးလားအင်း
အနည်းချုပ်ရှာရင်ပြိဿကြီးကောင်းမှန်းနေသိတယ်ကြည့်ရင်ချမ်းသာမယ်ဆိုတာနဲ့သိတယ်အကုန်လုံးဒီအနည်းချုပ်ရင်ဘာဖြစ်လို့မလုပ်ဖြစ်တာလဲဆိုရင်အဲ့ဒီတာဝန်ရှင်လောက်အိမ်ထဲကနေရုံမထွက်နိုင်တာနဲ့ကိုကျိုးတဲ့ကိုပဲပင်မနေလို့မထွက်နိုင်တာရှင်းလားမရှင်းလားဘာသူပြောတာလဲရှင်သာတို့တဲ့ငါဘုရားဟောကြားတဲ့တရားတွေနားလို့ကောင်းတာလဲမင်းတို့သိတယ် လက်တွေ့ချင်းဘဝတွေမှာချမ်းသာမယ်ဆိုတာလည်းမင်းတို့သိတယ်။ဘာဖြစ်လို့မင်းတို့ချမ်းသာအောင်အာမထုတ်တာလဲလို့မင်းအဖြေကရှင်းပါတယ်။မဟာဗမာတတတန်ယောဇဉ်ငွေပျော်ရွှင်၊ငွေမိဃရောဂါသင်တို့မနေလိုက်ကြပါကုန်နဲ့။အနည်းချုပ်ရင်မင်းတို့သာတန်ယောဇဉ်၊သမိတန်ယောဇဉ်၊ဆွေတန်ယောဇဉ်၊မြို့တန်ယောဇဉ်၊ပိုင်ဆိုင်မှုပစ္စည်းတန်ယောဇဉ်အလုပ်ရှိရင်အလုပ်တန်ယောဇဉ်စသည်ဖြင့် မင်းတို့ကတန်ရောစဉ်နှောင်ကျိုးတွေကနေရစ်ထားလိုက်တဲ့အခါမှာတဲ့တန်ရောစဉ်အငွေတွေနဲ့ပဲခါတဲ့ဘဝထဲမှာလှောင်ပိတ်ပြီးတော့ယုံမထွက်နိုင်ရလို့အာမထုတ်ဖြစ်တာပါဒါဆိုရင်ပရိသတ်ကြီးသောသောဘုရားမင်းနဲ့ဆိုတာအာထုတ်ပါလက်တွေ့ကျင့်သုံးပါဆိုတဲ့အစင်ရောက်ဖို့ဆိုရင်နံပါတ်၁တန်ရောစဉ်ကျိုးကိုမဖြတ်လို့ရမှာကြားပါမလားဘုရားဟုပရိသတ်ရဲ့စဉ်းစားကြီး အသက်ကြီးတဲ့လူကလည်းကြီးလေးလေးတန်ရောစဉ်ကျိုးပို့ရှုပ်နေတယ်ငယ်တဲ့လူကလည်းငယ်လို့တန်ရောစဉ်ရှုပ်နေထားလိုက်တော့ပြောချင်တာကတန်ရောစဉ်လောင်အိမ်ထဲကမှမထွက်နိုင်ဘူးဆိုရင်တော့ပရိသတ်ကြီးနောင်ကျိန်တိုက်ပွဲနဲ့ပဲဝင်နေရတာနဲ့အချိန်ကုန်လိမ့်မယ်ဘာတရားမှတွေ့မှာမဟုတ်ဘူးဒါတော့နာတယ်တရားလေးရှိတဲ့ဘုန်းကြီးတွေပြီးရင်အယောင်ရင်ညောင်းမယ်တိုက်မယ်ညီးမယ်ဒီတရားလေးပိုင်အ
ကျောင်းကြီးကိုကောင်းဟာလားအတင်းကျော်မယ်ကဲရောရင်နာကမလေးနိုင်အနေကျောင်းရင်အညောင်းမိတာပဲအဖတ်တင်တာများတယ်လက်တွေ့ဖြစ်ပျက်ကိုမြင်အောင်မရှုထားတဲ့အခါကျတော့ဘဝလောကရဏီကြုံလာတဲ့အခါခံနိုင်ပါ့မလားဖခင်ရဲ့နောက်စကားလေးတစ်ခုကိုအာရုံပြုနံပါတ်တစ်စကားလေးပြန်ပြောမယ်နော်ရှင်သာရှင်သမီးတို့မင်းတို့ရထားတဲ့ခန္ဓာ၅ပါးယုံနံတရားကြီးကို အေကာသာပြောတာပါကာမဂုဏ်ချမ်းသာကိုရှာရင်နဲ့ပဲအချိန်မကုန်ကြပါစေနဲ့ရှုကြပါမှတ်ကြပါသမထဝိပဿနာဘာဝနာတရားများနဲ့ရှုကြမှတ်ကြပွားများကြဇမ္မာဓမ္မနဲ့မဟာဗမာတတသာသာယောဇဉ်သမိတန်ယောဇဉ်ဆွေတန်ယောဇဉ်မြို့တန်ယောဇဉ်လုပ်ငန်းတန်ယောဇဉ်လို့ခေါ်တဲ့တန်ယောဇဉ်အငွေတရားများနဲ့မိမိကြီးနဲ့မထားကြပါနဲ့ ตายยอเส้นหล่องเอ็งเนกะนี่โกหล่องโยโกโกไรเพ็ดปี้ดอมิ้นโลอาถุมมายามิโกโจโกบะดุพะมาเนโกไรพะมาบะเพ็ดขึ้นเลยคาจายบาสโกโจตึมนาบีเบซาตะเยจีเยสระอะติ่ยวยมะจิ่นไหนหลอกตีจิ่งยอกมานอกกาละไหนเวปะนิตารีโนอะตะยวยเงเงยวยตะนีก้องเส้นจำมาเส้นกาละดงกา งาดีฐานะลิ้นเนี่ยเป็นจินะเกเรอจิตตาลิโกอุโบสถ์ยงลิ้นเนี่ยเป็นงาหยองเยเกเรตมตะภาวนากุลิงามะปวาภิกขะวิปัสสนาภาวนาเตียกุลิงามะปวาภิกขะฤจิงกุลิโลขันธ์เนี่ยณะลงมาตาจินโตติมะอวทาปูชิงโทตะโทมนะภิกขะตอกะอัพยาญาณเตโตมะภิกขะภาคุณเน နောက်ဆုံးကြတော့ပြိဿရေခက်ဆက်ဆက်ဆူယုံနေမို့တော့မင်းတို့အဲ့ဒီလိုသာတန်ရုံးစဉ်လောက်အင်းတွေကမထွက်နိုင်နဲ့မိမိကြီးနေနဲ့မင်းတို့ရတာတဲ့ခန္ဓာ၅ပါးကိုမင်းတို့ပြန်ကြည့်စမ်းနေပြိဿရေခွန်ကြီးတို့ရဲ့ယုတ်တရား၅တရားဒီတစ်ပြေးနဲ့အိုလာတာလားပြိုလာတာဩစဉ်းစားကြည့်ပြိဿရေအသက်20ကနေ40 40ကနေ60ဆိုတဲ့ဒီအပိုင်းလေး၃ပိုင်းတော့ပဲတွက်ကြည့် အသက်20တုန်းကစိတ်နဲ့ရှုပ်နေအသက်40အတွင်းတူသေးလားတူတော့ဘူး40နဲ့60ကြာပြိတ္တရေ20လောက်ချားပြီမယ်လို့တူသေးလားအေးကိုယ့်ရုပ်ကိုပြန်ကြည့်ပါပြိတ္တရေတပြေးတပြေးနဲ့ဒီနေတဲ့အရေးတွေကပြော့လာပြီပြော့လာတဲ့အရေးတွေကတပြေးတပြေးနဲ့တွန့်လာပြီတွန့်နေတဲ့ရုပ်တရားတွေကတပြေးတပြေးနဲ့လှုပ်ရှားတိုင်းမှလေးလာပြီ ပရိသတ်ရေတပြေးတပြေးနဲ့အကြပါကိုရောက်ရောက်လာတဲ့ဟောဒီခန္ဓာကိုယ်ကြီးသည်။အိုရာကနေနာနာရာကနေပရိသတ်ရေဘာပဲကြံ။သိမှာထားလိုက်။
ตีเลยสรุปได้เส้นเนี่ยตาเราสวยมั้ยคาคานันน่ะอกูไม่ตีหูล่ะทีนี้ตีมาก็ไม่ตีได้รูปป่ะบ่บ่าวเนาะตีมาก็တော့ตีတယ်ตลอดไปได้ตีเจินน่ะไม่ตีเจินน่ะอ๋อบ่เป็นไม่ตีเจินน่ะไม่ตีเจินผู้สู้ตองโนยาโมบีตองมาย่อยาถ้าเป็นตีเจินเนี่ยที่จุโลตะนี่บ่เป็นมาโอเค ตะเนตียามาเป็นนี่โลฉิ่งดาราสิบ่บ่มีเนาะตียามาแลตีเป็นนี่โลฉิ่งดาราแลบ่ตีดีอูเคหอบดีไสซออัตตะอนาเชยคะสอนยาลากะติเยตั่วป้ายชาอีงาบาอะญาลุมะติ ညံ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 ကတိဒီမရရလဲညီညီနေနဲ့မှာအသအနာဟိုးမောကြချင်းအကဟိုလဲမဟုတ်ဒုက္ခပဲခင်ဗျားတို့လက်ချောင်းကြီးတစ်ချောင်းချင်းထိုးပြလဲမဲအဲဆိုအသအနာချင်းအခါဆော့ရလာကတိရေတွပိုင်းချာဤငါးပါအမြာလူမသိ อ๋อเอ๊ะตาตุบาเนี่ยหดหมดตาตาถ้าอนันต์ไม่ย้ายมาแล้วหรอล่ะปริตัยเบอัตตมาตียามั้ยตีล่ะเบอนายโยคเวทนาเนี่ยตียามั้ยตีล่ะ เบจินคามาตียามั้ยตีล่ะอ๋ออัตตอนาชินคาส่วนยาลากะติเตตีปี้เนาะกุตตตังก็60มาส่วนมาละเบมาส่วนมาเลยก็ပြောလို့ရတာอ๋อยีตั่วป้ายจะနောက်တက်ပြိတ္တัยกติยาเดจันนี่เตปี้เห็นเบวะตั้วมั้ยสอนตีล่ะเบตุงก็ไม่ตีနိုင်เออเปตัยกุตตตังกูเบตุตตังมาส่วนนาတော့เบบวะยောက်มาတော့ไม่ตีดาถ้าเบอัตตมาตียามั้ยไม่ตีผู้สอนชินๆนี่ ဟုတ်တယ်မလားအာဘယ်လိုအနာရောဂါနဲ့တရားမယ်မသိဘူးဆိုတာပုံမရှင်းဘူးလားစဉ်းစားကြည့်ပြိတ္တိုင်ဘယ်လိုဝေဒနာမျိုးနဲ့ဘယ်လိုအနာရောဂါမျိုးနဲ့အာရိုးရိုးပဲဖြားနာပြီးတော့သိသောမလားအကင်စာရောပဲအာဒါမှမဟုတ်အေဘိုးဘီဘိုးစီဘိုးအာတခုနဲ့သွေးတော့နဲ့နှလုံးနဲ့သိမလားပြောလို့ရလားဒါဘာဝေဒနာနဲ့သိမယ်ဆိုတာလေဘယ်လိုမှပြောလို့မရတာကြီးကိုကိုကပြိတ္တိုင် มีเมจีเนี่ยดีตันย้อนเส้นหล่องเองเนี่ยบาเวตาเนี่ยเปียวตะมี้เนี่ยเปียวสนีเนี่ยเปียวขิ้นเนี่ยเปียวมีเนี่ยเปียวป่ายไสหมู่ปิสิเนี่ยเปียวเปียวเองเนี่ยเปียวเฉิงกုံตั้วมั้ยส่วนกูอ่ะก็ปริตัยไม่ตีเนี่ยอ๋อเนาะไอ้อะไรโหเล้จิไล่นาจีสุดแล้ววินนาเตียเนี่ยกูอ่ะก็ไอ้อะไรมางาတော့โยคะตะคูဖြစ်ပြီချက်ချင်းเนี่ยไม่ตีဘူးအနေဆုံးတလားတော့ဒီဝินนาခံစားရမယ်တလားတော့ပဲจูตွက်จิปริตัยเค ကိုခံစားနေရတဲ့ဝေဒနာကိုအလွန်ချစ်ပါတယ်ဆိုတဲ့ဒကာကြီးပေါ်မှာအလွန်ချစ်တဲ့ဒကာမကြီးအောင်ရှင်းပြောင်းတဲ့ကြီးရတာမသက်သာလိုက်တာကျမဟိုတော်ဝပေးပါရှင်းလုံးတော့သွားတောင်းပေးလို့ရလားဟိုပရိသတ်ကြီးတောင်းလို့လည်းမရဘူးပေးလို့လည်းမရဘူးဆိုရင်ပရိသတ်ကြီးတေးကြတာတော့ဇနီးခင်မအပြန်အလှမျှဝေခံစားလို့ရလားဟိုသာသမီးကြီးကမင်းအမေကိုသိချစ်တာဖေဟိုသိချစ်အမေခံစားမဲ့သာသားတို့ခံစားမှာမဖြစ
มันนี่เมียงาตาลีอนามาชีดาเวเมียนนาป้าเอเมมะมะตวาบานี่ตาหลูเปียวอีเซยดอยปริไตเมมะชีดาเซยปริไตหัวเมมะตั่วเมียนเลยดอตีสีกานี่ผิดผิดนี่ไล่ดอกอะลอจีเลยปูอ๋อปริไตตะเจ็ดหลอมเนี่ยซองนี่โทเลชวยมาเนี่ยปานาบีซวยปริไตโหตาลุเตดออมีเมียนนาจีมาเมมะเมียนนาจีมาเมเนกว่ามาดูจีนเอากระดาษตั่วพี่เอามาเปลี่ยนนะเอามาปริไตตานี่จี้ปิ๊วเปียวเปียเลยเมียนนาฮะเอ้อปริไตสิ้นซาจี تا دمي ليك يوغا بو بيا يولو ميا يوني مو اچيني رو بيا
ถ้าดีในงานอเมริกาอเมริกาต่อได้เลยยามาในงานมาแล้วดูมาพิจารณาจำได้ได้แต่ไม่ใช่แต่เป็นในงานมันไม่ใช่อเมริกามาพ่อยี่โตกว่าเรื่องพิเศษจริงหรือไม่ได้พันนอกที่พิจารณาได้แก่เลยที่มาดูว่ามาไม่ได้ตัวที่ยานิจะไม่ยานิจะเสียงอย่างนี้ตีรองตีว่าเราไม่เจอแน่หรอกนี่อ่ะสองท่าลูกไม่ยานุฮ่ามันยังกูเหี้ยนะถ้าเราไม่พ่อโม่กูเลยเสียงอย่างนี้ไอ้เสียงมาดูที่ยาชีส่งเราเสียงสิ่งนี้ตัวเตี้ยเลย พูดแต่เปลี่ยนลงเตียงยาแล้วเนาะเสียงนี้ทุกพงศ์ยิ่งก้าพูดแต่บาดาพงศ์ยิ่งเลยทุกพงศ์ยิ่งสระก้าคู่รักกันมาสารวินิจฉัยในเสียงยาบิดาตุลุกันเลยพม่าโลกไม่เชื่อด้วยอารมณ์ที่ยานิบิดาเสียงวันที่ยาวดอกสองนิบิยาสีมันเนี่ยต้องว่าอะไรไปได้คนในงานมาเนาะพงศ์ยิ่งจะยินดีเนี่ยเสียงมาอีบิดาสัวเนี่ยตุลุอภิโยตัวบิดาเสียดวาสันเนี่ยนั่นลงว่าไปบัดลงว่าไปเนี่ยนั่นลงดูจะต้องยาวต้องไปนิบิดต้องยาวต้องทำอะไรไปบิดไปบัดต
ကျတော့ဒီမှာဆိုရင်ပြိတ္တာရှင်သမီးဥပ္ပဘကံနဲ့အကုန်တက်ဖြားပြီးတော့ခရင်အောက်တော်မှာဖြားနေဝင်အိတ်နေအောင်ပါဘုရားဘုဟုမှာလုံးဝဆင်းအောင်ဆိုအပြင်လူမျိုးသူကပို့တိတ်ကြောက်တာဟာအဲ့လိုဆိုတော့တပည့်တော်လူများဘလုံးမလုံးနဲ့စဉ်းစားမပြိတ္တာရှင်အမေအဖေတက်တော်စိတ်ချနေတယ်သူတို့ကကုသကြတယ်ခါလေအကုန်လုံးဆင်းအောင်တောင်းယူရတာလူမမအောင်စလက်ခံပြီးတော့လက်မှတ်ထိုးလက်ခံပြီးတဲ့အချိန်ကခွဲ
ဟိုကနေပြီးတော့လာတွေ့တော့ရပါပြီဆိုသုံးလေးရနေလို့အကြောင်းကြားမှမသိရင်သွားတွေ့ရတာဖြစ်တယ်အမကကြအပြစ်ရှိတယ်မသိသေးမဲ့သိနိုင်တဲ့တရားဆိုရင်ပြည်တဲ့ဆရာဝန်ရှိတာကိုမဲတာပြန်ထားပြီးတော့အဲ့တော့ပြောချင်တာကခိုးနိုင်ငံမှာလူမမပြရတာကျွန်တော်မြန်မာနိုင်ငံသွားတဲ့လူတွေဆိုရင်တော့ပဲဘာသူမှမရှိတာနေပဲသိပါပဲဘာလို့စိတ်တွေအဲ့လိုစွဲနေတာဘုန်းကြီးကိုယ်တိုင်ကိုအယောဂဖြစ်နေတာအာခင်
ဒီခန္ဓာကြီးရပြီဆိုတဲ့ခန္ဓာအတွက်စားဖို့မပြီးနိုင်ကြုံနာမှာတယောက်ပဲရတာအဲ့ဒါအထူးအထူးပဲကျုပ်ကလူလူလူသားမဲ့လူမမဆိုလို့ကျုပ်အဆောင်ရတာကျုပ်တယောက်ပဲရှိတယ်အဲ့ဒါပရိသတ်ရေသူတို့မှသူကလည်းသူဟုတ်မရဘူးပြောချင်တာကသာသမီတွေကလည်းအမေဒီကာနီတို့အဖေဒီကာနီတို့ဆိုပြီးတော့ဘယ်လောက်ပဲချစ်ပါစေသူတို့ရဲ့ဘဝတွေကနေအချိန်တွေကိုအပြည့်အငြင်းသာပြနိုင်မှာမလား သတိကေမောမလောက်ချစ်ပါစေဝေဒနာတွေခွဲယူလို့မရပါသာသမီနဲ့မိဘဘလောက်ချစ်ပါစေဝေဒနာကိုခွဲယူလို့မရပါဝေဒနာတွေခွဲယူလို့မျှပေးလို့မရသလိုပါပဲသူ့ဘဝကိုဘဝပရိသတ်ရဲ့ဘဝအတွက်လှူရှားယုံခံရတဲ့အခါမှာသာသမီကလည်းမိဘကိုအချိန်တည်းအများကြီးမပေးနိုင်မိဘကလည်းသာသမီကိုအချိန်တည်းအများကြီးမပေးနိုင်ပေးနိုင်လားတောင်းနေလူသားတွေဘဝပိုတော့မှဆိုးပါသေးတယ်ဟုတ်လား အဲ့တော့ပြောချင်တာကပြည်သားရေးအေးရတဲ့လဲပြီးယောဂဝေဒနာတစ်ခုနဲ့ကိုယ်နဲ့ရင်ဆိုင်တိုက်ပွဲဆင်သွင်းရပြီဆိုတဲ့အခါကျတော့လေအနာမှာဘယ်သူမှမရှိတော့ဘူးဆိုတဲ့အချိန်ငါဝေဒနာဆံဝန်လဲဘာမှမပြောဘူးငါခင်စားလားတွေးတူလားငါတိများတိတော့မလားတွေးလိုက်တဲ့အခါကျပြည်သားရေးဘယ်သူမှမလာတော့ကိုယ်တယောက်တည်းကြောင့်ကိုယ်တွေးပြီးတော့ဩကိုလိုချင်နေမြန်က ကုန်တော်လေးများစနစ်တကျပွားတတ်ရင်ဘလောက်များကောင်းမလဲဆိုတဲ့အတွေးဒီဝင်မလာနိုင်ဘူးလားအေးရတယ်လဲပြီးတတိကရတဲ့ချက်မြတ်တဲ့ချင်းခံစားနေရတဲ့ဝေဒနာကလည်းအလုံးကိုပင်ပန်းနေပြီအဲ့ဒီအချိန်ကျမှပရိသတ်ရေသမထဘာဝနာဘာပါလင်းရဲ့လို့တွင်းရင်းနဲ့မျက်ရည်ဝိုင်းလို့နေရတတ်ပါတယ်မလုတ်တတ်လို့ကိုယ်ဝေဒနာကိုပရိသတ်ရေသာသမီကလည်းအာမပိတ္တလျောက်ကျဇနီးမယားကလည်းအပြန်လာအာမပိတ္တ ကိုတရားနဲ့ကိုချမ်းချမ်းသာသာနေဖို့ဆိုပြန်တော့လေသမထနဲ့မပွားတတ်ပြန်ဘူးဆိုတော့ကိုယ့်ဟာကိုပရိသတ်ရေဝန်နေရမလားဝန်သားမလားအဲ့ဒီအချိန်ကျမှဩငါရင်တော့ငါဌာနဆိုရင်တော့လူပါရင်ဆွမ်းအလူလဲငါလွယ်လွယ်လေးနဲ့ငါတို့မြုပ်ပါလူတယ်သင်္ကန်းအလူဆွေနဲ့လူတယ်ကြောက်အလူလဲလူတယ်ဆေးအလူနဲ့လူတယ်ဟိုချင်းချင်းသေးတဲ့တရားပွဲကြီးမှာတော့ငါတို့ကဓမ္မဌာနအလူရှင်ဖြစ်နေ လူငယ်ဘုရားပင်ပရိသတ်အရင်တော့ကတော့ကိုယ်အလူလေးနဲ့ကိုပီတိမဖြစ်ဘူးလားဟာလူချင်းပါလေဒီကဘယ်လူလေးစီးလိုက်တော့အလူငယ်နဲ့သိမ်းမကောင်းရတာအမလေးတို့ပွဲဝိုက်တာမလို့ပရိသတ်ကြွားလို့မကောင်းလားအဲ့ဒါတွေကပရိသတ်အေးရတဲ့လဲပြီဆိုတဲ့အခါကျတော့ကိုယ်အလူလေးကိုအာယုံပြူပြီးတော့ပီတိလေးဖြစ်လို့ရတာလေရှိသလိုအဲ့ဒါအာယုံပြူရတဲ့အဲ့ဒီတရားပွဲတော်ပါမိတ်ကမနေတရားလား
ไปก็ไม่รู้งาประสบไม่รู้ปีเนี่ยล่ะถ้าမျိုးเล่สิทธิ์เนี่ยมันไม่เย็นน่ะมันบ่เนี่ยล่ะมันนี่ไอ้เตียบ่มันบ่ถูกอ่ะบ่รู้หรอกบ่เปล่ารู้สอบ่มล่ะล่ะฐานะกุตุสระปริไตอเมนะปิติไม่ผิดผู้ปิติขึ้นแล้วเนี่ยฐานะกุตุฤทธิ์สิทธิ์แล้วโกอาเนี่ยกูปฏิญญาชาพี่တော့ปิติไม่ผิดหรอกไม่ใช่หูล่ะโตปริไตอกงโนอลุลุบ่าเนี่ยลุบี้ได้วันตายาล่ะอมันนะก็ลุบี้ได้วันตาล่ะ มันนี่ต้องมาปูโซเลยเปรตอลุบี้ก็มาเอี้ยบ้านน่ะจะตุนยายยอมนี่อมลีทําเนี่ยตะตะโคดําไม่ปี้บ่เลยเปรตบ้านน่ะจะเนี่ยยังผิดได้ดูได้อายไปเข้าใจมั้ยเออเดี๋ยวจะน่ะเอ้อล่ะเว้ยพี่รอฐานะนี้เนี่ยอะคู่เฉยมาတော့ဟုတ်ပြီးတော့จีนน่ะนี่ล่ะตีลานี้เนี่ยตะคาซีปริไตสึกกูยาได้นี่จังอุโบสถ์ไม่สร้างล่ะสึกกูยาได้นี่บ่าปริไตอเมญน่ะสร้างน่ะเนี่ยไม่สร้างน่ะเนี่ยสึกกูยาได้นี่ลิอุโบสถ์อุโบสถ์สร้างน่
ဒီခန္ဓာကြီးရပြီဆိုတဲ့ခန္ဓာအတွက်စားဖို့မရဘူး။အေးမပိုင်တော့မပြီးပါဘူး။ဌာနကောင်းဖို့ဆိုတာမပိုင်တော့သန္ဓေခိမ့်မှာမပြီးတာသိရတယ်။တိလာလည်းမပြီးတာသိရတယ်။သို့တော့ပြိဿယဘဝခန္ဓာကိုဝေဒနာနှိမ့်သက်လာတဲ့အချိန်ကြရင်တော့နံပါတ်၁သမထဘာဝနာမှာကိုယ်မပွားတတ်ရင်လမ်းကထွက်ပေါက်ပြောင်းနေပြီ။မပြောင်းနိုင်ဘူးလား? အရဟံဂုဏလုံးမပွားပြီးတော့ကိုယ်ဝေဒနာကိုချမ်းသာအောင်မနေတတ်ဘူးဆိုရင်တန်ခါခုံရဲ့ခုံလေးကိုပွားပြီးတော့မှကိုယ်ဝေဒနာကိုချမ်းသာအောင်မနေတတ်ဘူးဆိုရင်ပရိသတ်ဝိပဿနာအစဉ်အသာထားလိုက်ပါဦး။တမထလောက်တော့မှမလုပ်တတ်ဘူးဆိုရင်အဲ့ဒီအချိန်ကျတော့ဝိဇာတည့်ရွယ်ကြီးရင်စရာသိမကျင့်နိုင်လို့သေးခြင်းရောက်မှနောက်ကာလ၌ ဝိပါဒိတာရီတော်အသက်ရွယ်ငယ်ငယ်ရွယ်ရွယ်တတိကောင်းစဉ်ကျမ်းမာစဉ်ကာလတုန်းကငါသည်ဌာနလီးနေပဲပျော်ခဲ့တယ်။သီလလီးနေပဲဥပုဂ္ဂလေးစောင့်ပြီးတော့တပတ်တပတ်တရက်တရက်နဲ့ကျင့်နှံလို့နေခဲ့တယ်။သမထဘာဝနာဆိုတာလည်းငါစနေတကျမပွားများဖြစ်ခဲ့ဝိပဿနာဘာဝနာတရားကိုလည်းမမှတ်ဖြစ်ခဲ့နေခြင်းကိုယ်လို့ခံပြင်းတဲ့နှလုံးမသာရင်ဆိုတာ မခေါ်ဘဲနဲ့ပြိဿရဲ့ရည်ဝိုင်းစွာရောက်လာတတ်ပါတယ်။မရောက်နိုင်ဘူးလား?အိမ်ရဲမှာမျက်ရည်လေရတယ်ဆိုတာပြိဿသာသမီဆွေမျိုးပစ္စည်းဥစ္စာနဲ့ခွင်းရမှာကြောင့်ကြားတဲ့မျက်ရည်ကမှတိတ်လွယ်သေးတယ်။မပြုတ်ဖြစ်ခဲ့တဲ့အဲ့ဒီကုသိုလ်တွေကိုပြန်ပြီးတော့တွင်းနဲ့ဝန်းနေတဲ့မျက်ရည်ဒီအငုံမတိတ်သည့်အထိခံရတတ်တယ်။ကြောက်ရမကောင်းလား?ဒါကြောင့် ပြိတ္တနာယုံလေးနဲ့မပြီးပါနဲ့လက်တွေ့ကျင့်သုံးဖို့မလိုဘူးလား။ဒါဆိုရင်ပြိတ္တရဲ့သမထဘာဝနာတရားကိုတပည့်တော်တို့သည်ဉာဏ်မမီလို့မရွတ်နိုင်လို့မဖတ်နိုင်လို့မကြက်နိုင်လို့မပွားနိုင်ဘူးဆိုရင်ကြားထားတဲ့ယုတ်တရားနန္တရားကြီးပေါ်မှာဝိပဿနာဘာဝနာပွားရင်မရဘူးလား။ပို့တော့မလွယ်ဘူးလား။ဒါဆိုရင်ဝိပဿနာကိုတော့အာထုတ်ပြီးပြီလားလို့ကိုယ့်အကိုတိုးတိုးလေးမေးကြည့်။ဒါပြောတယ် အခုမှရှာလို့ကောင်းလို့ဖြစ်နေတာများတယ်။ဒါကြောင့်ဝိပဿနာဘာဝနာတရားကလည်းပွားဖို့မလိုဘူးလား။ဘုံကြီးတို့ကိုယ်တိုင်ကိုယ်တိုင်ပြိတ္တရင်ဒီနှစ်ခုကိုမပိုင်ခင်ဒီနှစ်ခုကိုမလုပ်တတ်ခင်သိပြီ။မဟုတ်ပြီလေ။သမထနဲ့တိုက်လိုက်ဝိပဿနာနဲ့မှတ်လိုက်ဝိပဿနာကညီသွားရင်သမထပြန်တက်လိုက်နဲ့ဒီနှစ်ခုကိုအလဲကျလုပ်ရင်းနဲ့ဘဝရဲ့ဒုတိယအသက်ရှင်ခွင့်ကိုပြန်ပြီးတော့ရခဲ့တ
down low. Okay. A big guy not down, a big guy not down, and that means Dibuama or Chanda Lamachana. The gay are not down in Chanda Valley. Bring that. Holy Payashi Nano call it. A Piraye, the Gavia, not down in Dibuane, Bawat Nandara, T Chandare, Payaji Chandamale, Napa, a T Chandare. Marona. Hey, Diganina, Honya, the Dibisa, the Behora. Manabaya, the man Ta Bawana, one ego. อดีตเจ้าเมตบะกาจายวิปัสสนาปัณณีโกอดีตเจ้าเมเสียจะไม่เปลี่ยนจัญญะพรหมันตุฑานี่นี่แท้ไปมั้ยได้ป่ะนะอะกูเปลี่ยนล่ะเปลี่ยนเลยเว้ยเปลี่ยนไม่ได้หรอกจุกก็เลยดีโหยเนี่ยจาไปถ้าอย่างต้องแยกก็ดีนี่เตยะสีเตยะดีนี่ตริเปมั้ยมนัปปันตมทะมนัปปันตบะกาวิปัสสนาห่อมั้ยแล้วนี่ไม่เจินน่ะดีโหลจริงมั้ยนี่เว้ยว่าสอดห่อมั้ยเปล่าดูมาไม่ล่ะป่ะอูล่ะ Sayadamika Vimabama Tata Mabesa Vibani Tarino Ahu Wunta
ตัวมีเตตัวเราเอาบ่าวโดดดีสายตาชูจากองเนาะมาจากองเนาะเตโนยาตาเรยุติยานันติยาเอบ่มาตมัฏฐภาวนาวิปัสสนาภาวนาเตียะเนี่ยเลตวีปัวเนี่ยอาทุ่งไล่จักบ่ากองเนาะตัตติเช่นโตหมู่อะคิงมะนังล่ะตะมีเด้นายุงลีเนจีเนมะนีบาเนติยุงลีเนจีเนมะนีบาเน ติยุงลีเนดาปี้เมซวยเมซวยบะยะดิปฏิปัตติทานนาอัจฉิทานนาโกฮ้อโกฮ้อมาบ่ฮู้บ่ฮ้อบ่ล่ะถ้าจังติยุงลีเนบ่ปี้โลเล็ดตุ่ยจิ่นยะโลปฏิปัตติทานนาบ่ฮ้อแก่หูล่ะถ้าจังนายุงลีเนจีเนโลมณีบาเนติยุงลีเนจีเนโลมณีบาเนเอกาสะกาเปียวกาปากากามุงขันธ์สะกาเนอะฉิงนี่บ่กงจะบาซีเนบ่ชีรองกะสิอองสิลาโดเนโตบ่อองโตบาญาณโนเลกุอัตวะเตโมมุตาริตะมีเนมีเนตะอิงตะลุงไตตะลุงกาตะสีเนปีเจเนสิทธิ์เตเนนิงกันปิ๊ดอะฉิงมะกုံจะบาซีเนสายะทาชุจากုံโนมะจะกုံโนเตโนยาทาเรยุติยานันติยาเยอะบ่มาตะวะทะภาวนาวิปัสสนาภาวนาเตียะญาเนปวามะอะทุ่งไล่จะบากုံโน มหาปมาตถาตายโยเซงวิปโยชวยมุ่ยมิกาโยหาตินโลมณีไล่จาบากุลินตายโยเซนสรปริตัยปกโกไรไม่ศีลล่ะหลောင်อีเนี่ยมาอดุดุบาเป็นพ่อนี้ตัวแลศีลตาบาเป็นปริตัยตายโยเซนนี่อติงขันยาได้เฉยลงก็เลยโอ้โหปัดปี้တော့ติ้งแก่ปี้ๆเว้ย ย้อนเส้นนี่อติงขันยาได้เฉยลงก็เลยโอ้โหปัดปี้တော့ติ้งแก่ปี้ๆเว้ยย้อนยาไปเฉยเนาะย้อนบ่มะลงล่ะถ้าจังมหาปมาตัตตะมีกายโยคะเนี่ยตันโยเซอังวีรีเนี่ยมิเมจีมณีจะบาเนี่ยมหาปมาตัตตะตันโยเซตมิตันโยเซสุยตันโยเซมโยตันโยเซปิสิตันโยเซลงงานตันโยเซโลขอได้ตันโยเซอังวีเตียะเนี่ยมิท้าลุมณีไล่จะบากุเนี่ยตันโยเซหล่องเองเนี่ยก็นี่ยงถั่วผู้ยังก็เฉยมะดันล่ะ ချင်းသမီးပရိသတ်ကိုကသာနှီးပြီးတော့စောင့်ပြီးတော့နေတာတည်ခြင်းတရားကအချိန်မီမလာနိုင်ဘူးလားမေဇာတတ်ရွယ်ကြီးရင်စရာသိမကျင့်နိုင်လောက်တည်ခြင်းရောက်မှနောက်ကာလ၌ဝေမတိသာရိနောတတ်ရွယ်ငငယ်ရွယ်ရွယ်တတိကောင်းစဉ်ကြမ်းမာစဉ်ကာလတုန်းကငါသည်ဌာနလီနေပဲပြောခဲ့တယ်ငါသည်သီလလီနေပဲကျင့်တတ်လို့နေခဲ့တယ် ငါသည်သားသမီးရဲ့မျက်နှာလေးကိုကျင်းနေပဲကျင်းနေခဲ့တယ်တပေတပေကြီးလာတဲ့မြည်လေးရဲ့မျက်နှာကိုကျင်းနေပဲကျင်းနေလို့နေခဲ့တယ်မနေကြဘူးလားအေးအခုတော့ငါသည်အိပ်ရဲမှာဘုံဘုံလေးပြီးငါဖြစ်တဲ့သားရဲ့သမီးတွေငါမြည်တွေငါဇနီးခင်မုန်းတွေကငါနာမတကယ်ကိုအချိန်ကြည့်မပေးနိုင်ပါတော့လားအောင်မလီငါနေခဲ့တဲ့မိမေကြီးနေခြင်းတို့သည် သမထဘာဝနာလေးငါမပွားများဖြစ်တတ်တော့ဘူးဝိပဿနာဘာဝနာလေးမပွားများတတ်တော့ဘူးငါပဲလို့လုပ်ရပါမလဲရင်လို့ခံပြင်းတဲ့နှလုံးမသာခြင်းတို့သည်ဘာဝတ္ထဘူရှိန်ဒေါသဒေါမနဖြင့်သောကပြာပြာသင်တို့မဖြစ်ကြပါကုန်လင်အယံဤသည်ကဝတ္တမကသင်သူရောကောင်းအပေါင်းတို့အတွက် ဘုဒ္ဓံဘွေတော်မူကြည်ကြတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးအဆုံးစွန်တို့ဤဝါဟောရီကဘာလောကကြီးရဲ့မှာပွင့်တော်မူပြီးသွားတယ်အဖေတော်ဘုရားစွာအဖေတကာတို့ထက်မေတ္တာကရုဏာကြီးမားတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးတို့ဤအနုသာသနီတသက်ပလုံးလိုက်နာခြင်းသုံးအဲ့အဆုံးအမဩဝါဒသာသနာသည် ဟောတိမုဌာမသွေဖြစ်ပါဘီတော်တည်းဒေသိတံသုဒ္ဓဗုဒ္ဓနာသုနေတဝါဓမ္မဒေသနံအဘိနန္ဒနာစေတိနာသာဓုသာဒုတိဘာသတာ အရဟံတရားနာလာကြပါရဲ့အများဒဂရမပေါင်းသူတော်တို့
ตมิเมนุรังอปังตุติโสดาบุรีนาทานาทีละสมาธิปัญญาเนสัจฉินโตโหตุตะพยาญาโกปิสวนโตมุโตพยาศีโกรอเมจีอีตันติกังอะทาโตมาทีติตังตะสิกังกะโหจาอะโต อิมังธัมมะเจตนังอภิไรอภิไรเยเมตตากรุณาเตียะมะเรอะสาบังมะสวาตาลนโตหอริตะวาโลกะยีเยมาป่วนโนมูปี้ตวาเรพะยาศีโกรอมะจีอะสุสุโนอีตะนะตะลุไลนาจินโตอะเดสะกาตงโกเนตะลิเยเนอีเตยะเจตนาโตมะโก ตุนิตวะก้องสวาโยตินาจะจะกงจีติภิเวอวินันตะสิทธินาอโลนิตะสวินลังวะเมวันตาปิติจาจะกงเลยอวินันตะนะสิทธินาหอริโกรอทีนี้ญาติมาปฐมญาเวสิเนเตตุเลบามะมะเปมันติงาโลเลเวบามะมะญองติเตหอริโลณีจีมาดอมมะ အောင်မေလီတရားလေးတို့လေးနဲ့သိသွားပြီမေဇီမာဂုံရေဘလို့များဖြစ်ရတာပါလိမ့်ရေလို့တရားလေးတို့ရဲ့တင်စိတ်ထဲမှာမကြည်မလင်နေများထောလာကြီးပေါ်မှာအတင်းပြောပြီးတော့ပြန်သွားကြရမယ်ဆိုရင်ပြင်သာရေးအပြစ်တော်လေးနဲ့တော်ရံတင်မနေပါနဲ့မနှက်ဖန်ဆိုတာလည်းရှိသေးတယ်တပတ်ခါဆိုတာလည်းရှိသေးတယ် ဟောရီကိုယ်တော်ဒီကနေ့ဘာမှမစင်းစားပဲနဲ့ထွက်လာလိုက်တာဟောရင်ဟောရင်နဲ့ပြိတ္တကြီးဟိုကအေးသလိုလိုဒီကအေးသလိုလိုနဲ့ခေါင်းကတော်တော်ကိုအေးလာပါပြီ။ဒါကြောင့်ဒီကနေ့ညမိုက်ဒီမိုက်ကန်းနဲ့အချိန်လေးကိုရင်မနှက်ပန်းကြရင်တခွေခွေတခွေခွေနဲ့မဟုတ်နိုင်မှာသိုးတဲ့အတွက်ကြောင့်ကျုံလေးပဲမချမ်းသေးခင်ခင်ဗျားတို့လည်းပဲအေးမမိသေးခင်ဒီနေ့လိုနေမျိုးလေးမှာဒီလောက်လေးနဲ့အချိန်တော်လ
دوراري سيراري بما سينزالو أديني بيولو بيامني واني تيغنيني أزا شريري منبان تيجا لالي أومي يلو منبان أدوى أشيني وجوغا دوي يلي أمام ينجي يلنا جيجي للي وام يوان دا بيدي شا جا غولي دادو دادو دي دادو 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 لو خدا ترى